What's happening, brothers and sisters? This is J to the motherfucking ME. Chilling out here with Cyclone and Firecracker. Lay back. I'm just fine, man. You can't have a drive-by shooter with some monster. Yeah. Got hot like a mic. Microphone app, yada na shagai. Yada on my timeline. Shhh, cause I can't mic. Three she gay it. ဒီတဲ့လူတွေမဲကြည့်လက်မင်းငါကြောင်းလဲကောင်းတာမရှိမင်းဖောင်းကညိတာများလို့ဝဲကြီးပဲမြင်ရဲကြည့်လက်မင်းပြဆုံတာငါလည်းမဆိုင်တော့ရှင်းနိုင်တဲ့ခြင်းနဲ့လာခဲ့တိုင်းမပြဿနာပြီးပြီဆိုလဲခေါင်းကထုတ်ထွက်ထားခဲ့လိုက်တော့ငါနဲ့ပတ်သက်ရင်စင်ချင်းမသိတဲ့မင်းရဲ့ချင်းမြင်ဘွာရဲ့ကြောင်းမျိုးစုံမင်းကောင်းလို့ယုံတဲ့မြင်ခွင့်နဲ့မင်းရဲ့စူးတောင်ကကြည့်လို့သာပြောတင်းနန်းကရတဲ့သင်
ဒီမှာမြင်တဲ့နေရာယူနေပါကပ